အားလုံးပဲမင်္ဂလာပါ web design basics online class ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ box share အကြောင်းကိုသင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ sublime text လေးကိုဖွင့်လိုက်ရအောင်ဒီမှာကျွန်တော် html ရှမ်းဘက်မှာကျွန်တော် dim tag ကိုရေးထားတယ်เนาะဒါလေးပဲရေးရသေးတယ်ကဲဒါဆိုလို့ရှိရင်သူ့ရဲ့အကြောင်းအရာတွေကိုအရင်လေ့လာကြည့်မယ်ကျွန်တော်တို့ပထမဆုံးဘာရင်သိဖို့လိုလဲဆိုရင် syntax ကိုသိဖို့လိုတယ်เนาะ formula ကိုသိဖို့လိုတယ် box shadow ကိုကျွန်တော်တို့ကဒီမှာ nan ရှိတယ် nan ကတော့ def for ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ h offset v offset blue raw spread color spread တက် color တက် ပြီးရင် insert initial inherit ဆိုပြီးတော့ဒါရှိသေးတယ်တခုချင်းစီကိုပြန်ရှင်းပြမယ် value and description nan ဆိုတာ default ဖြစ်တယ် nan ကိုထားမယ်ဆိုရင် bar shadow မှာမပေါ်ဘူးကိုယ့်ရဲ့ element မှာ h offset ဆိုတာအရှိက horizontal offset လို့ပြောတာ horizontal shadow ကိုပြောတာเนาะအဲကျွန်တော်တို့က positive value ကိုပေးမယ်ဆိုလို့ရှိရင် shadow က right side of the box box ရဲ့ညာဘက်အချမ်းမှာပေါ်လိမ့်မယ် negative value ကိုပေးတယ်ဆိုလို့ရှိရင် left side of the box ရဲ့လဝက်ဘက်ရှမ်းမှာပေါ်လိမ့်မယ်เนาะ v ဆိုတာကြတော့တည်တဲ့အတိုင်းပဲ vertical offset ဖြစ်တယ် vertical offset shadow positive value ကကြတော့ shadow ကို below မှာပေါ်ပြမယ်အောက်မှာပေါ်ပြမယ် negative value ကိုပေးလိုက်မယ်ဆိုရင် shadow က above the box ဖြစ်သွားမယ် box ရဲ့အပေါ်မှာပေါ်ပြနေလိမ့်မယ် blur ကတော့ optional ဖြစ်တယ်သုံးလဲရတယ်မသုံးလဲရတယ် blur radius ဖြစ်ပါတယ်now spread ကလည်း optional ဖြစ်ပါတယ်သုံးလဲရတယ်မသုံးလဲရပါတယ် now color ကလည်း optional ဖြစ်ပါတယ်သုံးလဲရတယ်မသုံးလဲရပါတယ်ကဲဒါဆိုလို့ရှိရင်လက်တွေ့ရေးကြည့်အောင်ဟုတ်ပြီဒီမှာနေပြီးတော့ကျွန်တော် DIV ရှိမယ်အဲဒီမှာ internet style ကိုပဲသုံးလိုက်မယ်ကျွန်တော် style tag ကိုခေါ်ပြီးတော့သုံးမယ်ပြီးတဲ့အခါမှာတော့ကျွန်တော်ကနေပြီးတော့အဲဒီမှာ DIV မှာ sorryID attribute ကျွန်တော်ကမသုံးမလဲ shadow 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 လို့ပေးလိုက်မယ်။ဟုတ်ပြီ shadow ဆိုရင်ရပြီ shadow shadow ပြီးရင်ဒီထဲမှာရေးကြမယ်ပေါ့ width လာမယ် content ရဲ့ width ကကျွန်တော် 300 pixel သတ်မှတ်လိုက်ပါမယ်။ပြီးတဲ့အခါမှာတော့ content ရဲ့ height လာပါမယ် height ကိုကြတော့ 100 pixel သတ်မှတ်လိုက်ပါမယ်ပြီးတဲ့အခါမှာကျွန်တော်တို့ background color ဆိုတာလာပါမယ် background color လာပါမယ် background color မှာကျွန်တော် hexadecimal နဲ့သတ်မှတ်လိုက်ပါမယ် hexadecimal နဲ့ 9A3456 ဆိုပြီးသတ်မှတ်လိုက်ပါမယ်ကိုကြိုက်တာသတ်မှတ်ပါ sorry အဲပြီးတဲ့အခါမှာတော့ကျွန်တော်အခုဒီနေ့တင်တဲ့ box shadow ဆိုတာလာမယ်ကဲ box shadow property default ကနန်းဖြစ်တယ်ကျွန်တော်ဒီမှာ default မထားဘူးအဲ့ဒီတော့ဒီ horizontal vertical value ရှိတယ် horizontal 10 pixel vertical ကိုလည်း 10 pixel ကျွန်တော်လုပ်လိုက်ပါမယ်ပြီးတဲ့အခါမှာတော့ color ကိုကျွန်တော်ထည့်မယ် color ကကြတော့ကျွန်တော်အကုန်လုံးကို7 6လုံးပေးလိုက်မယ်1 2 3 4 5 6 okay 7 6လုံးပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ box shadow ရပါပြီကဲဟုတ်ပြီကျွန်တော်တို့ကြည့်ကြည့်အောင် right click ခောက်မယ် open in browser နဲ့ဖွင့်လိုက်မယ်ဟောဒါဆိုလို့ရှိရင်ရပါပြီเนาะဒါကျွန်တော်တို့ box shadow တစ်ခုသတ်မှတ်လိုက်တာပါကျွန်တော်တို့ရဲ့ box shadow အကြောင်းရှိမယ် background color အကြောင်းရှိမယ်ဟုတ်ပြီเนาะဒါတစ်ခုရေးပြီးသွားပြီဒီတဲ့ခါမှာကျွန်တော်တို့ဆောနာကပြောခဲ့တဲ့ဒီ minus value positive value ဆိုတာကျွန်တော်တို့ပြောခဲ့တယ်ကဲလက်တွေ့လေးပြောင်းကြည့်မယ်ကျွန်တော်ကဒီမှာ minus 3လို့ပြောင်းလိုက်မယ်အဲသူ့ကိုလည်း minus 3လို့ပြောင်းလိုက်မယ်ဘာဖြစ်သွားမလဲကြည့်ကြည့်အောင်ဟောဒီမှာအပေါ်ကိုတက်သွားပါတယ်နော်တွေ့လိုက်မယ် minus 5minus 7လို့ကျွန်တော်ပြောင်းလိုက်မယ်။ပြီးရင်ဒီမှာကြည့်လိုက်မယ်။ဟောဒီမှာနော်။ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပုံမှန်အနေထားကိုပြန်ထားလိုက်မယ်။ဒါဆ
ဆက်လက်ပြီးတော့ကျွန်တော်ဗာသင်မလဲဆိုတော့ Blura and Spread ဆိုတာသင်ပါမယ်เนาะ Blura and Spread ကဘာလဲဆိုတော့ beside color there are also two optional values for the voucher element which are value and Blura and Spread เนาะ Blura option နဲ့ Spread option ဖြစ်ပါတယ်ကျွန်တော်တို့ဒီ share ကိုမှ blura ဖြစ်အောင်လုပ်မလားပြီးတဲ့အခါမှာ spread ဘယ်လောက်ထိဖြန့်မလဲဒီအတိုင်းဒါကိုပြောတာဖြစ်ပါတယ်ဒါကလည်းသုံးရှင်တယ်ဆိုလို့ရှိရင်ဒီ horizontal offset vertical offset ရဲ့နောက်မှာကျွန်တော်တို့ pixel နဲ့တုံပြီးတော့ထည့်ပေးလိုက်ရမှာပဲနော်ဒါဆိုလို့ရှိရင်ရပါပြီကျွန်တော်ဒီမှာထည့်ပြပါမယ်5 pixel ထည့်လိုက်မယ် blura ကိုလည်း spread ကိုလည်း5 pixel ထည့်လိုက်မယ် okay ပြီးရင်တော့ကျွန်တော်စေးလိုက်မယ်ဟောဒီမှာဆောင်းနောက်အရှင်အနေနဲ့မတူတော့ဘူးကျွန်တော်ဒီကောင်းလေးကိုဖြတ်ပြီးတော့ပြန်ပြမယ်နော် sorry ဟောဒီအရှင်အနေနဲ့ကျွန်တော်တို့ဒီအရှင်အနေနဲ့မတူပါဘူးကဲအားလုံးနားလည်လိမ့်မယ်ထင်ပါတယ်ကျေးဇူးတင်ပါတယ်